ားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တဲ့အားလုံးမင်္ဂလာပါဒါအခု Victor Osimhen ပေါ့လေ Osimhen နဲ့ပတ်သက်လို့လေကျွန်တော်တို့ကတော်တော်တော့ခံမှန်းရခက်တယ်ဒီကစားမကတကယ်တော့ဘောလုံးလောကမှာတော်တော်ညံ့တဲ့အေးချောင်ပိုင်ဆိုင်ထားတာအရည်သွေးရှိတဲ့ Striker တယောက်ဖြစ်တယ်တော်တော်လေးလည်းထိတ်တန့်ဆရှိကစားမဖြစ်တဲ့အောင်မြင်မှုအနေနဲ့လည်းရထားတဲ့ကစားမတယောက်ကိုအသင်းရွေးချယ်တဲ့အပိုင်းမှာတော်တော်ညံ့တယ်။ဘာကြောင့်လဲဆိုပြတနွေလုံးလဲအော်စီမန်ပြောင်းမဲ့အပြောင်းရွှေ့အလုံးသိပြီးသား။အဲ့ဒါကိုသူရောက်အောင်ဒီမလုံနိုင်တဲ့ပြဿနာပဲ။ခါလီကြတော့တချို့အပြောင်းရွှေ့တွေကိုကြည့်လိုက်မှဟိုဂီမန်တက်ဆိုပါတော့တကယ်အရင်တော့မီနိုရိုင်ယိုလာပေါ့လေအခုတော့သူကတော့ဆုံးသွားပြီ။ထိတ်တန့်ပြောင်းရွှေ့တွေတော်တော်များများဇဟာဗီတို့ပါလို့ကြည့်လိုက်သူတို့ကလာမရအပြောင်းရွှေ့မရရအောင်ဒီလုံနိုင်တယ်မရရအောင်ညှိနိုင်တယ်အော်စီမန်အေဂျင့်ကအဲ့လိုမလုံနိုင်ဘူးအားကြောင့်မို့သူ Chelsea နဲ့လည်းအဆင်မပြေ Sodio လည်းမသွားဘူးနောက်ဆုံးအဆုံးသတ်မှာဘာဖြစ်သွားလဲ Victor Osimhen တယောက်ဒါအသင်းမှာပဲဆက်နေရမယ့်အခြေအနေဖြစ်တော့ Napoli ကသူ့ကိုကြီးညာလိုက်တယ်ငါတို့ Lukaku ပဲတုံးမှာမင်းကိုမတုံးဘူးလို့ပြောတဲ့တချောင်း Osimhen အသင်းသစ်ရှားတယ်နှစ်ရက်နေမှာ Sodio market ပိတ်တယ် Osimhen က Sodio မသွားဘူးဆိုတဲ့တချောင်းသူ့မှာသွားစီရတသိမ်းမရှိတော့တယ်အာတူရကီလေးအခုတူရကီကလပ်အဲဘယ်လိုပြောမလဲကလာတာရီကဗစ်တာအော်စီမန်ကိုခေါ်ဖို့သဘောတူသွားပြီဆိုတော့ချယ်ဆီတို့ပါရစ်စိန့်ဂျာမိန်တို့အာစနယ်တို့တစ်ဖက်ကဆော်ဒီထိတ်တန်းကလပ်တွေအားလုံးကိုသဘောတူညီမှုမရဘဲနဲ့တကယ်တမ်းရောက်သွားတော့ကလာတာရီဆိုတော့တော်တော်လေးတော့စိတ်ပြက်စရာပဲအော်စီမန်နေနဲ့ဒါပေမဲ့သူ့ဘက်ကပြန်ကြည့်တော့လေတရားသည့်အငှားဆိုပေမဲ့လေသူကဘာဖြစ်လဲဆိုတော့တကယ်လို့ဒီ6လလုံးသူဘောလုံးမကစားရရင်သူ့ရဲ့ performance ပိုကျသွားမယ်အကြိုက်သူတနေ့ပိုတိုင်ပတ်သွားမယ်အခုလက်ရှိမှာနာပိုလီကလည်းသူ့ကိုစီးတီးကနေရရှစ်စားကနေထုတ်လိုက်ပြီထုတ်လိုက်တော့သူ့မှာရွေးချယ်စရာမရှိတော့ဘူးအားနဲ့နောက်ဆုံးတော့โอเคမထုတော့ဘူးငါတူရကီကိုသွားမယ်ပေါ့လေဆိုတော့အခု Fabrizio မှာလည်းကြီးညာထားပြီးသား Victor Osimhen ရဲ့အပြောင်းရွှေ့ဖြစ်သွားပြီဒီအပြောင်းရွှေ့ကပါလဲဆိုတော့တူရကီထိပ်သီးကလပ် Galatasaray က Victor Osimhen ကိုခေါ်ရပါတယ်ပြောင်းရွှေ့ခြေကတော့ဒါအခုလက်ရှိမှာဟိုပြောင်းရွှေ့ခြေမို့လေတရာသီအငှားပေါ့လေတရာသီအငှားဒါပေးလိုက်တယ်ဒါအခုလက်ရှိမှာတရာသီအငှားကဒါယူရို6တန်းကနေ10တန်းလောက်ခလာစာကိုဂလာတာဆာရီကအပြေဝပေးချေရမှာဖြစ်တယ်ပြီးတော့ဒီကစားမကအခုလက်ရှိမှာတရာဒီပဲအပိသက်မပါဝင်တဲ့စာချုပ်နဲ့ပြောင်းတော့ Victor Osimhen ကတူတကီထိပ်သီးကလပ်ဂလာဆာရီကိုပြောင်းပြီဆိုတော့အခုလက်ရှိမှာအငှားတိသက်ဖြစ်ပြီးအပိသက်မပါဘူးဒါပေမဲ့ Victor Osimhen ကနာပိုလီကိုတောင်းဆိုထားတာတခုရှိတယ်โอเคမင်းငါကိုအသင်းရဲ့ plan ထဲမှာလည်းမပါဘူးလို့ပြောတယ်ငါလည်းမရှိတော့ဘူးဆိုရင်ငါကိုမင်းတို့တတ်မှတ်ထားတဲ့ယောဂျီစာချုပ်ကိုအနေနဲ့ short ချပေးဖို့။ဘာကြောင့်လဲဆိုတော့နာပိုလီကဗစ်တာအော်စီမန်ရဲ့ယောဂျီစာချုပ်ကိုဒါယူရိုတန်းတရားစုံတင်ထားတယ်။ဒါကြောင့်လည်းတစ်ခါတည်းကြောက်လဲနာပိုလီကလည်းဘလို့ဖြစ်လဲဆိုတော့အော်စီမန်ကနာပိုလီကိုတစ်ချက်ငဲလိုက်တာ။သူကတကယ်တော့သူ့ရဲ့ contract က2025မှာကုန်ပါ။အဲ့ဒါကိုနာပိုလီပတ်စံပိုရပါစေဆိုပြီးသူကဒီ2026ဒီတနှစ်တိုးလိုက်တယ်တိုးပြီးတော့သူတက်တန်းတိုးပြီးတော့အသင်းမှာဆက်နေပြီးတော့အဲ့ချိန်မှာနာပိုလီကပြောင်းရွှေ့ချေယောဂျီစာချုပ်ကိုတန်း130ဒီတင်လိုက်တယ်တကယ်တမ်းကျတော့ဘသူဘယ်ကလပ်မှ130မပေးတော့နာပိုလီကလည်းမလျှော့ပေးဘူးမလျှော့ပေးရနဲ့အဆင်မပြေဘူးဆိုတော့အခုအဲ့ဒါနဲ့ဘာဖြစ်လဲဆိုတော့အော်စီမန်လည်းတိုင်ပတ်သွားတာဆိုတော့နောက်ဦးနှစ်ဖက်စလုံးတော့လည်းပါတာလည်းပါတယ်အော်စီမန်ကတနှစ်ပဲကျန်တဲ့သူ့အသင်းကိုပတ်စံပိုရစေချင်တဲ့ချက်နဲ့သူကတနှစ်တက်တန်းထပ်တိုးလိုက်တော့2026ဒီဖြစ်တယ်ဒါပေမဲ့နာပိုလီကလည်းအဲ့ဒါကိုအခွင့်အရေးယူပြီးပြောင်းရွှေ့ချေကိုတင်လိုက်တယ်ဒါပေမဲ့ငွေရသည်မှာညှိမရဘူးဒါပေမဲ့အဓိကမေရီစီကအော်စီမန်အေဂျင့်ညံ့တာလဲပါတယ်ဒါပေမဲ့လည်းအခုအော်စီမန်ကငါမင်းတို့ကိုဖေဗာပေးခဲ့တယ်လို့မျိုးငါ့ကိုလည်းပြန်ဖေဗာပေးပေါ့လေအဲ့ဒါပါလဲဆိုတော့မင်းတို့ရဲ့ယောဂျီစာချုပ်ယူရိုတန်း135ငါအတွက်ကိုယူရို85တန်း short ချပေးပါဆိုသူတောင်းထားတယ်အဲ့ဒါကတော့အော်စီမန်ကနာပိုလီကို request လုပ်ထားတယ်ဒါပေမဲ့အခုနာပိုလီကဗစ်တာအော်စီမန်ကိုဒါဂလာဆာရီကိုတရာသီထွက်ခွာခွင့်ပေးလိုက်ပြီးလစာ10တန်းအားလုံးကိုဂလာဆာရီကပေးမယ်တရာသီတီးတန်းဖြစ်ပြီးတော့တူတကီလီကလပ်ဖီနာဒီဖနာဘာဂျီရဲ့ပြိုင်ဘက်ဂလာဆာရီကိုဗစ်တာအော်စီမန်ပြောင်းရွှေ့ဖို့သဘောတူလိုက်ပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်